ကျေးဇူးတော်ရှင်အေကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော်တွင်16ရက်2လ55ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒုက္ခချုပ်ရာနိဗ္ဗာန်အကြောင်းရှင်းပြပုံတရားတော်နိဗ္ဗာန်ကလေးဓမ္မတွေမြဲမြံဆောင်ရနေတဲ့အာသသန္တဉ္ဇဉ်နေတဲ့နိဗ္ဗာန်အဲဒီနိဗ္ဗာန်ကိုသိနေဟောမယ်ဆရာတော်ဘယ်လိုဟောလိုက်ကြလဲလို့မေးလိုက်ချင်းဒုက္ခမျိုးတွေညာနန်းกว่าဒုက္ခမျိုးတွေဒုက္ခကြီးဆိုရနိုင်ညာနန်းပြီးသောညာသမာဓိကြီးသမာဓိကြီးညီညီဟောတိရှိမင်းတို့သမားလေးကြည့်အောင်လုပ်ပါကွာမင်းညာရအောင်လုပ်ပါအဲ့ဒီမင်းညာရလို့ဆိုရင်မင်းနဲ့နိဗ္ဗာန်မြင်ပါလိမ့်မယ်ဟောမင်းညာရရင်ဗာမြင်မလဲမင်းညာရလို့ဆိုရင်နိဗ္ဗာန်မြင်ပါလိမ့်မယ်ဒုက္ခမျိုးတွေဒုက္ခကြီးဆိုရငိုင်းညာနံဒီသောညာသည်သမားလေးကြည့်သမားလေးကြည့်ဝါမက်ကံမိဒီဝါမက်ညာမိဒီဟောတိစီဒုက္ခယံဆုရကိုဉာဏ်လိုက်ခြင်းဖြင့်တခါတော့ဒီဥစ္စာတရားဓမ္မတွေမဉဏ်ရတယ်ဆိုတော့သုံးဖြည့်ချက်ချပါတော့ဒုက္ခယံဆုရကိုဉာဏ်လိုက်ခြင်းဗာဉာဏ်ရတာမဉဏ်ရတယ်လို့မှတ်လိုက်ပါအဲဒီမဉဏ်ကဒုက္ခရေရင်ဆုတ်တယ်လို့အောင်းမနေနေတော့ဘာရတနာရှိတဲ့အပူတဲ့အလောင်းတတ်တယ်လည်းကုန်ချုပ်အပူတတ်တယ်လည်းကုန်ချုပ်ဘာရတနာမရှိတဲ့ခန္ဓာတွေရမယ်အပူတတ်တယ်လည်းအကုန်ချုပ်ကသူရမပေါ်သေးလို့ရှင်နေအပေါ်မှာမိတ်ဆက်ထားတဲ့အကုသိုလ်တွေလည်းမနေတော့ဘူးအဲ့ဒါတွေလည်းအကုန်ချုပ်ဒီနေ့ရရပြန်အမနာဘုဒ္ဓံပါလိမ့်မယ်တဲ့အဲဒုက္ခဒီငံရအောင်ပြန်ကျိုးစက်မှာပဲဘာကြောင့်လဲလို့ဆိုလို့ရှိရင်ဖြင့်ဒုက္ခချုပ်ရသိတဲ့ညာလေးဖြင့်ကျိုးစက်မှာပဲဒါမှအသေးလည်းလွတ်မယ်အဝလည်းလွတ်မယ်အဝလို့အသေးလွတ်ဟာဒုက္ခဆုံးတဲ့ဉာဏ်ရလို့ရှင်းဒုက္ခအဆုံးကိုမြင်တဲ့ဉာဏ်ရလို့ရှင်းရင်ဒီဉာဏ်လေးကိုရတာဒီဉာဏ်ရယုံကျင်လို့ဘုန်းကြီးတို့ဓမ္မတွေကမှတ်ပါနေ။ဩအုဒ္ဒအတေကတ်တွေလည်းဟုတ်မရှိတော့ဘူး။ဥစ္စာတေစရာလည်းမရှိတော့ဘူး။ဒီမြတ်တွေဖတ်အပ္ပဇင်းဆိုတာလွန်ကြောက်ကြတော့အဲ့ဒီပဲဆင်းရဲတဲ့အကုန်ထိုးနဲ့မဆိုင်တော့ဘူးသောတန္တမှာချုပ်သွားပြီဝန်လို့ရှိတဲ့သဘာဝတရားမောဟငရဲမျိုးစိတ်ငရဲပြန်ပေါ့မှာငရဲမျိုးစိတ်တွေတခါလိုက်ချုပ်သွားပြီဒါဒုက္ခမျိုးရဲ့ဉာဏဒုက္ခချုပ်ရကိုပြီးတော့ဉာဏ်ရလိုက်တာနဲ့ဩဒအပိဓာတ်တွေတော့ဘာဖြစ်သွားချုပ်သွားပြီတခါငရဲမျိုးစုတွေရောငရဲမျိုးစုလည်းချုပ်ဘူရာသေးတယ်လည်းချုပ်ငရဲမျိုးစုလည်းချုပ်ဆင်းရဲဆုံးချုပ်တာပါလားဆင်းရဲဆုံးကျွတ်တရားဓမ္မတွေနဲ့တွေ့ကြကြုံကြဘယ်တော့မှမရှိတဲ့သဘောပါပဲတဲ့ဆင်းရဲမျိုးစုနဲ့ဘယ်တော့မှတွေ့မှုကြုံမှုမရှိတဲ့သဘောပါပဲရင်းကြအဲ့ဒါဘာညာခေါ်ကြမယ်ဒုက္ခမျိုးရဲ့ဉာဏ်နာနော်ဒုက္ခမျိုးရဲ့ဉာဏ်နာမမေ့ရှင်နဲ့ဒုက္ခမျိုးရဲ့ဒုက္ခကြီးဆိုရတဲ့ဉာဏ်နာပြည့်တဲ့ဉာဏ်ဒီသမာဓိကြီးသမာဓိကြီးမမြင်မကြင်ကြီးဒီခေါ်တိဖြီးဓမ္မတို့ဒုက္ခကိုဆုံးရမြင်တဲ့ဉာဏ်ကလေးဖြင့်ရည်ယူလိုက်ကြသမ္ပါဒုက္ခရဲ့ဆုံးရကိုမြင်တဲ့ဉာဏ်လေးဆိုရင်ရည်ယူလိုက်ကြသမ္ပါတပည့်ပါမယ်အဲ့ဒါရတဲ့ရှင်
ဟိုရအသေးသက်တွေလည်းခင်ဗျားတို့မရှိတော့ဘူး။ဟိုစီအသေးစီလည်းမရှိဘူး။အပယ်လေးပါလည်းမရောက်တော့ဘူး။မကြတော့ဘူး။ဘယ်တော့ကောင်းမလဲ။ဘာမှတည်းဘာမှဟိုရရဲ့จิตတို့ခင်ဗျားတို့ ਨੇ ဆိုင်မရဲ့။အဲ့တော့ဒီကောင်းပါလားဒီဟာလေးဖြင့်သစ္စာဘုန်းကြီးပြောတဲ့အတိုင်းဒုက္ခတွေချုပ်ရသိတဲ့ဉာဏ်လေးဖြင့်ချုပ်ရသိအောင်တော့လုံးမှာပဲဆုံးရသိအောင်တော့ပြန်လုံးမှာပဲဆိုတဲ့စိတ်မနေ့ကကြားသေးတယ်ကမွေးကြအောင်ကြောက်မှန်ပါဗျာလင်းမကြလားဘယ်ညာရအောင်ယူရပါတော့မလားအဲဒုက္ခမျိုးတွေဒုက္ခကြီးဆုံးရနေဉာဏ်ံသိတဲ့ဉာဏ်အဲဒီဒုက္ခကြီးဆုံးရကိုသိတဲ့ဉာဏ်လေးပြန်အရယူလိုက်ရလို့ရှင်အိုဒတ်အတိတ်အကုန်ပြအပယ်ဆင်းရဲနဲ့အကုန်လွတ်ရတဲ့ဘလောက်ကောင်အဝရသေးတဲ့ကုံပြပြီနော်အပယ်ဆင်းတဲ့တခါတည်းလွယ်တော်ပြီနော်ဝေရမမတွေ့ရတော့ဘူးအပယ်ဆင်းရဘူးလို့လည်းကျွရနဲ့လွယ်ပြီးသားဖယ်ပြီးသားဖြစ်သေးဘူးလားအဲဒါသံဃာကြီးပါမတူတူလူစုတွေကအင်းဒုက္ခကြီးဆုံးရပြီတဲ့ညာလေးတော့ဖြင့်အရာယူလိုက်မှပဲအရာယူလိုက်မှပဲဆိုတာသဘောကျဘာလို့အရာယူကြမလဲအဲဒုက္ခရဲ့ဆုရကိုတည်တော့ညာကလေးဆိုပြန်ရယူလိုက်တဲ့ဓမ္မဒါလည်းရမှုလည်းဖြစ်မယ်ခင်ဗျားတို့ဒီညာလည်းမရှိတော့ဘူးဒုက္ခရဲ့ကြီးတိုးပါအိုဒုက္ခရဲ့တိုးလိုက်အပေဒုက္ခရဲ့တိုးလိုက်အပေဒုက္ခရဲ့တိုးလိုက်ဘာကြောင့်လဲညာမရှိလို့မသိနိုင်ဘူးလားဒါပေမဲ့ဒီညာမတော့ရေးကြည့်တယ်ဆိုတာပေါ်လာကြဒါဖြင့်ဒကာဓမ္မတို့လုံနဲ့လုံးလာတောင်းလာပြလုံးကြည့်ရှင်နဲ့တရားနာနေကြတာဟာဒါဟာအရေးကြီးလို့ရပါပြီ။မှန်ပါဗျာ။ဒါအရေးကြီးလို့ရပါပဲဆိုတဲ့ဓမ္မတွေသိချာမှတ်ပါ။မှန်ပါဗျာ။ဟေးမမကြီးတို့လူစုတွေ။မှန်ပါဗျာ။သဘောကျလား။မှန်ပါဗျာ။ဒုက္ခတွေဆုံးရကိုသိတဲ့ဉာဏ်လေးကိုမင်းတို့ဒီနေ့ညဘာလို့ရအောင်။မှန်ပါဗျာ။အကျဉ်းယူရမယ်။ဒုက္ခတွေဆုံးရသိတဲ့ဉာဏ်လေးအရေးကြီးချက်သမ်းပါဒီလိုရည်ရည်ဉာဏ်လေးသည်ဇာရမတို့ခင်ဗျားတို့အိုသေးရပြမယ်ရှင်းလားအပေလေးပါနဲ့လွယ်မယ်သူတို့ဘာလို့သေးဘာမလို့တော့ဘူးဒါဖြင့်ပြတ်ထွက်ပြီးကြလားအကောင်းကြီးနဲ့ဂျုံရတော့မယ်ဆိုတော့ဒေရှားမှတ်ကြပါဒါဖြင့်အကောင်းဉာဏ်ဉာဏ်ရရှိရင်တရားဓမ္မတွေဘယ်ဉာဏ်ရဖို့ရည်ရှိနေတယ်။အဲဒါမှတ်တာဒုက္ခမျိုးတွေဉာဏ်ဒုက္ခမျိုးတွေဒုက္ခကြီးဆုံးရတယ်ဉာဏ်ံသိတဲ့ဉာဏ်သည်ဓမ္မရည်ကြီးဓမ္မရည်ကြီးမှတ်ချက်မြည်သည်ဟောကြည့်သည်ဝါအိုရအသေးသက်ကိုစံနိုင်တဲ့ဉာဏ်မြင်သည်ဖြစ်သည်ဝါပရိသေဩနာသည်အပင်လေးပါးဒီဥပ္ပစင်းရုံပါလဲလုံးလောက်တိုင်းတဲ့ဉာဏ်မြည်ပြီးဟောသည့်ဖြင့်ဆိုတော့အဖြစ်စီဉာဏ်ရဖို့ရည်ကြည့်အာရုံတရားဓမ္မဒီဉာဏ်ကြီးဆုံးမှာဒီနည်းပြောင်းတဲ့ဉာဏ်ရည်ကြည့်ဆုံးရဖို့လိုတဲ့ဉာဏ်ပဲအဲဒါကလွယ်ပါတယ်ဒီဓမ္မတွေပြောဖို့ဆိုဖို့ဘုန်းကြီးပြောတဲ့တိုင်းသာတရားဓမ္မတွေကသင်္ကြန်ကြံကြလို့ချင်းဒီငန်ရပါပဲဒီငန်ရမှာပဲကျွန်တော်အေးစူးစူးနေဖို့ပါဒီငန်မရသေးလို့ချင်းအိုရင်ဖြစ်သေးတယ်ဆိုတော့လာလို့မှန်ပါတယ်ဒီကံကြီးဖြစ်ရင်တော့ဖြစ်သေးတယ်ဆိုတာမလာဘူးလားလာရင်မယ်ပြီးတော့လည်းဘယ်သွားမှမသိလို့ဖြစ်သေးတယ်ဒီချက်ကြီးအကုန်လာအောင်အဲ့ဒါဘုန်းကြီးတွေဓမ္မတွေနဲ့ဒီငန်ရတဲ့အခါကျတော့အိုဒနာအပင်နဲ့လည်းအဆက်ပြာအပေရိဒံနဲ့ဘယ်မှမဆက်စားဆိုတော့သံဃာတော်ကိုခုနကအကြောင်းကြီးဆက်ပြောဖို့လိုသေးတယ်ဒါဖြင့်အောင်းရောမပိုင်းတော့သိဖို့တမတရားသိဖို့တမတရားပါပဲဒါပေမဲ့ဥစ္စာကိုဇာဘုန်းကြီးကတော့သေချာချာမှတ်ကြမှာဒီတရားမျိုးကနိဗ္ဗာန်ကပါလို့ဆိုတဲ့တရားမျိုးမဟုတ်ဘူးနိဗ္ဗာန်ဉာဏ်ကြည့်ရမယ်အခုဆရာဝန်ကြီးပြောတဲ့ဉာဏ်နဲ့သေချာချာကြာကိုကြည့်ရမယ်သဘောကိုဖတ်အောင်ခင်ဗျားတို့ကနားရမှာနားပြီးတော့အိမ်ကြတော့ဆက်မမြင်ဉာဏ်ကြည့်မယ်ဒုက္ခကြီးချုပ်ရကိုမမြင်ဉာဏ်ကြည့်မယ်ဆိုပြီးဒီဉာဏ်နဲ့အလုပ်လုပ်ရမှာ
်ဘုရားကျေတော်ပြီလက်ကျေစုကောင်းနေပုံမဟုတ်ဘူးဒါနဲ့တရားကြီးဒါနဲ့တရားကြီးအဲ့ဒါကတော့ဟဲ့ရှင်းထုတ်ကောင်းရတယ်ဆိုတာရှင်းထုတ်မှတ်တာလားအခုဘုန်းကြီးတော့ဘုရားဒီမှာတက်ရက်ဒေဆာဆာဆွဆွလိုက်တော့လုံးမရမယ်ကဖြစ်နေကောင်းလို့မရလုံးမရမယ်ရှင်းမလားဒါပြန်မယုံငယ်လို့ဟောပါလိမ့်မယ်အခုဟောတဲ့အခါကျတော့အော်လုံးမရမှာပါလားဒုက္ခကြီးဆုရသိတဲ့ညာလေးကလုံးမရမှာပါလားလို့ဆိုတာဘုန်းကြီးရှင်းပြပါလုံးမရမှာသရုပ်သာကဲဒါရမလေးဒုက္ခကြီးဆုရသိတဲ့ညာလေးပြီးတော့မယ်ကိုယ်စိတ်နာတော့ကိုယ်စိတ်နာတော့လည်းလိုက်မှန်ပါပါဦးကြီးလာဦးဒီမျိုးကအင်းတပန်းလိုအားလုံးသူလည်းမတွေ့ကြလို့ဝေဒနာတွေသူတွေမွေးတွေကြွားတွေဆင်းတွေမျိုးပေါ်တွေဘယ်တော့ဘယ်တော့မှသူကြောက်ရတာဟုတ်လားမှန်ပါပါဒီကကင်းဟိုရအနာရသူရအမွေးရကြွားရတွေအပေါ်ရဆိုတဲ့ဆင်းကြီးစွာတွေနဲ့လည်းအကုန်လဲရမယ်ကိစ္စဖြစ်နေတော့ကြောင့်ဉာဏ်ကိုပြန်အရယူမှကောင်းမဲ့ဉာဏ်ပဲလို့ဆိုရသေးတယ်သိချက်မှာစွဲခြင်းနဲ့မှတ်ထားမှာဉာဏ်ကအရေးကြီးတဲ့ဉာဏ်ပြန်လေတဲ့အဲ့မှာပြန်ကြရမှာတဲ့ဉာဏ်ကိုပြောတော့မယ်ဉာဏ်ပြောတော့မယ်ဆိုတော့ဖြင့်ဘုရားဓမ္မတို့ဘုရားတို့ကနာမှာရှိရစိတ်အိမ်မှာမနေ့ကဓမ္မစားတဲ့စိတ်တွေဟုတ်လားသမေဇာရစိတ်လေးရှိသေးရလားလို့မေးလို့ရှင်။အိုးပဲရှိနေတော့ဗျာ။သမေဇာရစိတ်လူတရားနာနေတဲ့စိတ်ရှိနေတာဘောဗျာ။မနေ့ကသမေဇာရစိတ်၊ညနေကသမေဇာရစိတ်ရောခုပဲပါလာလိမ့်မယ်။ပါကြ။အမှန်တော့အွန်စိတ်ကလေးကပြည့်တယ်။ပြည့်ပြည့်စည်းတယ်ဆိုတာသဘောကျဘူး။ဟုတ်ပြည့်စည်းတဲ့အိစ္ဆာလေးပါလား။ဆိုတော့ဒါဓမ္မလေးသမားရဲ့စိတ်ကလေးတွေသမားရဲ့ဗန္နမှာရှိတဲ့စိတ်ကလေးတွေဟာပြည့်စုံပြည့်စုံပြီးနေတာမှတပါဘာမှမရှိဘူးပြည့်စုံပြည့်စုံနေတာလဲဝေါ်လာလဲပြည့်စုံလိုက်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 မတူလို့ဒီလိုပဲနေလိမ့်မယ်တခါတည်းမှန်ပါပါဒီလိုပဲနေမှာပဲမနေ့ကကြားရပဲကြားအောင်ပေါ့ဒီကောင်းနဲ့နေတာပဲအဲ့ဒီဟာလေးဒီပြုလိုက်ကြတာမင်းတို့ပေါ်တဲ့စိတ်ကိုတော့နောက်ကညာနဲ့လိုက်လိုက်ကြည့်ပေါ်တဲ့စိတ်ကညာနဲ့လိုက်လိုက်ကြည့်ပဲစိတ်ပေါ်ပေါ်ကြည့်ဒီပဲစိတ်တွေလည်းငဲ့မနေနဲ့မေတ္တာဖို့တဲ့စိတ်ကလည်းငဲ့မနေနဲ့ဘာမှမငဲ့နဲ့ဒါရီဘယ်ရောက်ကြတော့ဘယ်ရောက်ကြတော့အများရန်စစ်စစ်အဲ့ဒီကအများရန်စစ်ဆွေးလိုက်ပြီးသုမပြန်ဓမ္မရမရှိဘူးပြတ်သွားပြီမရှိဘူးပြတ်သွားပြီမရှိဘူးပြတ်သွားလို့ဆိုရတယ်ဒါပဲလာမှာပဲမလာဘူးလားအဲ့တော့ကြာတော့ဒကာဓမ္မတွေကရှိပါများပြီလာတော့ဒါရီကမရှိဘူးပြတ်သွားဘူးမရှိဘူးပြတ်သွားဘူးမရှိဘူးဒုက္ခရောက်သွားပြီမရှိဘူးဒုက္ခရောက်သွားပြီလို့ဆိုရတာခင်ဗျားတို့ကျမ်းကြည့်တိုင်းကြည့်တိုင်းသူရှိတာတွေ့ရမှာလားမရှိတာကြီးတွေ့ရမှာမရှိတာကြီးတွေ့တဲ့အခါကျတော့ဘာရောမလေးကဖြစ်ပေါ်တဲ့တရားလေးကိုညာနဲ့ကြည့်တိုင်းမရှိတာကြီးတွေ့ရတော့မရှိဒုက္ခမရှိဘူးရှိတယ်ရှိဘူးဒုက္ခရောက်သွားတာပဲဟုတ်လားအဲ့ဒါလေးကြီးတွေ့ပြီးဒီကရနေတော့ကြာတော့ဘာရောမလေးကြည့်ပါများဒီဇာတိကြည့်ပါများလာတဲ့အခါကျတော့ကိုယ်စိတ်ဆိုတာလည်းမရှိတော့ကိုယ်စိတ်ကလည်းရှိဘူးဘယ်ကိုယ်စိတ်ကလည်းရှိမလဲဘုန်းကြီးတရားဓမ္မတွေသင်္ခါကြည့်လိုက်တာပေါ့ကြည့်လိုက်တာရှိတယ်ခေါင်းကကိုယ်စိတ်လို့သင်တဲ့စိတ်ကလေးကကြည့်လိုက်တာရှိသေးတယ်မရှိတော့ရှိသေးရတယ်ကိုယ်စိတ်ဟုတ်သေးရလားကိုယ်စိတ်မဟုတ်တော့ပါဘူးတဲ့ကိုယ်စိတ်မဟုတ်တော့ပါဘူးတရားဓမ္မတို့ကိုယ်ကမဟုတ်တော့ပါဘူး။အင်းကိုယ်ကမဟုတ်တဲ့အခါကျလို့ရှိရင်ဖြင့်ဩမိမိတဏ္ဏပေါ်လာတဲ့စိတ်ကလေးကဘယ်စိတ်မျိုးကောင်းတဲ့စိတ်ဖြစ်မကောင်းတဲ့စိတ်ဖြစ်ဖြစ်အိဋ္ဌာပိဉ္စမဂ္ဂရိယဖြစ်ဖြစ်သုဏမိတ္တဆိုတဲ့ငိုက်တဲ့စိတ်ဖြစ်ဖြစ်ဖက်ဖက်ပြီးတဲ့ဥဒ္ဒေသဖြစ်ဖြစ်အင်းဒါလေးတွေကကြည့်လိုက်ဉာဏ်နဲ့ကြည့်လိုက်ဉာဏ်နဲ့ကြည့်လိုက်ဉာဏ်နဲ့ကြည့်လိုက်တော့မနောရကြတဲ့ဘက်ကရှိသေးရလားရှိပါဘူးမရှိတော့
ဒါလေးတွေကမရှိကြဘူးကြားလို့ဆိုရင်ဆင်းရဲတာပဲဆင်းရဲတာဒုက္ခပဲမရှိတာပါလားဆင်းရဲတာပါလားအင်းဒါပြည့်ပြည့်တဲ့ဒုက္ခပါလားပြည့်ပြည့်တဲ့ဒုက္ခတကယ်လည်းဘာဒုက္ခပါလဲဘယ်ပြောက်ပြည့်တဲ့ဒုက္ခပြောက်ပြည့်တဲ့ဆိုတာဘာပါလဲမလို့မဲတော့ရှိရတာပြောက်ကွာပြောက်ပြည့်တဲ့ဆိုတော့ရှိရတာပြောက်ကွာဒါရီကဒုက္ခလေးပါလားလို့ကြည့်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 ရများလားတော့သူ့ကိုပဲနဲ့ကြည့်ရတာဒကာရမတွေယုံလုံးကြီးမျိုးပြီးမလားဘူးမှန်ပါပါလားလာပြီဒါရင်ဒုက္ခလေးလာတော့ယုံလုံးကြီးမျိုးပြီးကြတာလားသူကလည်းယုံလုံးကြီးမျိုးပြီးကြတာလားလာတဲ့အခါကျတော့ဖြစ်တယ်ဒါရီကအခုမင်းဒုက္ခကြီးရောက်နေတာအကြည့်ပဲညာထဲမှာမြင်လို့လားဒါစိတ်ပေါ်လာလေကြည့်လိုက်ဒုက္ခရောက်ပေါ်ပြန်ဘယ်သူကပေါ်လာကြည့်ရင်ဒုက္ခရောက်ပေါ်ပြန်ဒုက္ခရဲ့ဉာဏ်နဲ့ပဲဘုရားအဲဒါဒုက္ခရဲ့ဉာဏ်သူကြားရနေပြီဆိုမှဖြင့်ကြားရသည်ရောမုံကြီးမွေးဆိုတဲ့ဉာဏ်လေလားမလို့ခြင်းတဲ့ဉာဏ်တခါတည်းပေါ်လာမလို့ခြင်းတဲ့ဉာဏ်ပေါ်လာမလို့ခြင်းတဲ့ဉာဏ်ပေါ်တော့မယ်ဆိုလို့ရှိရင်ရဟမရကမလာရင်အပြစ်ကိုခင်ဗျားတို့မြင်ကိုမြင်တော့တော့ဆုံးကြတာလို့ကိုမဖြစ်စေမမြင်တော့ဘူးမှန်ပါတယ်လူကလေးညာနဲ့လာရောရဟမတို့ရှိပါမလားလို့မလို့ခြင်းနဲ့ညာနဲ့လာပါရောတခါတည်းဒုက္ခတွေကဘယ်လိုရှာရှာမတွေ့တော့တခါတည်းမှန်ပါပါဟုတ်လားဘယ်လိုရှာရှာမတွေ့တော့ဘူးဆိုတော့ညာနဲ့ဒီမလို့ခြင်းနဲ့ညာနဲ့ကြည့်လိုက်ကြည့်လို့ရတာကြတော့ဒုက္ခကိုရှားကြည့်တယ်ကောင်မောင်းနေတယ်ကဟမ်ဒုက္ခကိုရှားကြည့်တော့တွေ့သေးရဲ့တွေ့ပါဘူးအဲ့မင်းညာပေါ်လာတာကိုကမလို့ခြင်းနဲ့ညာမင်းညာမို့လားအဲ့ဒီမင်းညာပေါ်လာတော့ဒုက္ခတွေ့သေးရဲ့အင်းဒုက္ခမတွေ့တော့ဘူးဘယ်မှာရောင်းမောင်းကြီးနေတော့မှတော့သူ့ကိုမင်းရောရောင်းမောင်းကြီးနေတယ်ဟမ်နောက်ကြတော့ကလည်းသူ့ကိုမှကြံ့နေတော့သူ့မတွေ့ဘူးသူမတွေ့ဘူးဒုက္ခမတွေ့တော့ဒုက္ခမတွေ့တော့ဘူးမဖြစ်ဘူးဒုက္ခမတွေ့တော့မှန်ပါဘူးဒုက္ခမတွေ့တော့ဟောဒုက္ခကိုဘယ်ရောက်ကုန်ပါလို့မလို့ဒုက္ခကိုရှာမတွေ့ဘူးဒုက္ခကိုရှာမတွေ့ဘူးဆိုတော့ဒီညာမောပြောက်သွားတာပေါ့ကွာအမောပြောက်ကလေးပြောက်သွားတော့ဒီညာကရှိမလဲတဲ့မဲတဲ့ဆရာဖြူပြန်ဖြူရအမဲပြောက်ပြောက်တဲ့ဆိုတော့ဒီဘုံမမဲနေတာဟုတ်ပါအမဲပြောက်ပြောက်တော့ဘာလို့အင်းဒုက္ခတွေမရှိလို့ရှိရင်ပြန်တရားတော်မတွေဒီနေရာမှာအမဲဒုက္ခပြောက်သွားတဲ့အဖြူဒုက္ခတွေ့နေကွာဘာပြုံးလဲအမဲဒုက္ခပြောက်သွားပြီနော်ဘာပြုံးလဲအဲတရားတော်မတွေခင်ဗျားတို့မလို့ခင်ဗျားညာလာတော့ရုံမင်းကြီးလို့ပြီးတော့ဆုံးမလို့ခြင်းနဲ့ညာနဲ့လာပါရောအဖြူကြီးအမဲကုန်တို့ဘာမှဖြစ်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 ရမင်းကြီးတွေညာနဲ့လာတော့အမဲကြီးကြီးအမဲကြီးတွေကဒါမှမဟုတ်ဒုက္ခတွေ့တာဗျာမှန်ပါပါဘုရားလည်းအမဲကြီးတွေ့တာပါလဲအဲ့ဒါမင်းတို့ဒုက္ခကြီးတွေ့နေတယ်လို့ရှင်းပြအင်းအမဲကြီးတွေ့နေပြီကြည့်ပါငန်းတော့ဖြင့်တခါတော့မှလိုက်တော့အဖြူဖြစ်ရတာမှန်ဒီဒုက္ခတွေအားလုံးချုံးမှာကိုအဲ့ဒီဆုံးကတော့မလို့ခြင်းနဲ့ညာနဲ့ချက်ခံတဲ့ခန္ဓာကိုယ်ရဲ့ရောက်လာပါရောဒါကြတဲ့ဒီကိုယ်ကဒုက္ခရာပြက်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 ပြီးကြတာဒုက္ခရောက်သွားတဲ့ဒီဟာဒါကြတဲ့ရှားမှုလို့ရှားလို့ဆိုဘယ်နဲ့ပြက်တာရောလို့မလို့ပြက်တာဆိုတော့ဒုက္ခထုတ်တယ်ဆိုတာဒီဒုက္ခရှားမှုလို့ရပါပဲလားရောဂုရဒုက္ခဆုံးကြဆိုတာပြောပါလေမေဆုံးလို့ကြောင်တွေ့တာပေါ့ဆုံးလို့ကြောင်တွေ့တာပေါ့ဒကာဓမ္မတို့ဘာကြောင့်ကြောင်တွေ့တာဆုံးလို့ကြောင်မတွေ့တာအဲဆုံးလို့ကြောင်တွေ့တော့ဘယ်ညာရောလို့ဘယ်ညာနဲ့ရှားတာပါလို့မလုံးမွေးတော့မှမလို့ခြင်းနဲ့ညာနဲ့ရှားတာလို့မင်းညာနဲ့ရှားတယ်ဒကာလေးဘယ်ညာနဲ့ရှားတာမလို့ဉာဏ်နဲ့မဉာဏ်နဲ့ရှားလိုက်တော့မောင်မင်းတို့တွေ့သေးတယ်။မတွေ့တော့ဒုက္ခမတွေ့ဘူးဆိုတော့ဘာမှမတွေ့ဉာဏ်ဒုက္ခတွေတွေ့တယ်။ခန္ဓာကိုယ်ကြီးလှည့်လိုက်ရင်ဒုက္ခတွေတွေ့တယ်။ဒ
အခုတော့ဒီလောကကြီးကိုသိရတာမတွေ့တော့အမောပြောက်သွားတော့ဒီနေရာမှာပါရှိမှာဒီမှာလည်းဒုက္ခမရှိတော့ဒုက္ခတွေရှာမတွေ့တော့ဘာပြုမှာဒုက္ခတွေမှာပဲဟုတ်လားသူသွားတော့သူပြန်ပေါ့ဗျာအမောပြောက်သွားလို့ပြန်ဖြူပြုတ်ဒုက္ခတွေမတွေ့ဘူးဆိုရင်ဒုက္ခတွေအဲ့ဒီကြတော့မှအဲ့ဒီဒုက္ခတွေတဲ့ညာတော့ဉာဏ်ကြတော့မှဒုက္ခမျိုးရဲ့ဉာဏ်နာဒုက္ခမျိုးရဲ့ဒုက္ခကိုဆုတ်ရဟုတ်လားဒုက္ခကိုဆုတ်ရဒုက္ခလေးကိုဉာဏ်ဒုက္ခမျိုးရဲ့ဒုက္ခကိုဉာဏ်နာမြင်တဲ့ဉာဏ်ပဲမှန်ပါဗျာသဘောကျဒုက္ခကိုဆုတ်ရဒုက္ခမြင်တဲ့ဉာဏ်ဉာဏ်မှာဘာလဲမြင်တဲ့ဉာဏ်လားဒုက္ခကိုဆုတ်ရဒုက္ခမြင်တဲ့ဉာဏ်ပါဗျာဘာသာရှင်ကြီးကမဒုက္ခမြင်တဲ့ဉာဏ်ရုံးနေတယ်အေးဒါနဲ့ဘာညာနေတော့กว่าအေးဒီရကြောက်ကြกว่าရတတ်မှန်ပါပါဒုက္ခတွေစိတ်သွားတော့ဒီညာမကြောင်းလို့ဘူးကြောင်းလို့ဘူးဘာကြောင်းလို့လဲမေးတော့ဘာနဲ့ပြောကြဒုက္ခရောဒုက္ခရှာမတွေ့လားဒုက္ခရှာမတွေ့လို့ရှင်ဖြင့်ဘယ်တော့မှဒီညာနဲ့မှာပဲအခုပေါ်တဲ့ညာနဲ့ပဲဆင်းတော့ဒုက္ခရှာမတွေ့လို့ရှင်ဖြင့်သမ ्या ဘာတွေ့နေရောလို့မဲလို့ရှင်းတယ်ဒုက္ခကြံနေဘူးဆိုတော့ဒုက္ခဝင်ဖြစ်တာတော့တွေ့နေတာဘုံမှန်ပါဘုရားတပည့်ကြမှန်ပါဘုရားဝင်ဖြစ်တဲ့တပည့်ကဘောကြပါဒုက္ခကြံနေဘူးဆိုပြီးတော့ဉာဏ်ဓမ္မတွေဘာတွေ့မှာရှင်းလဲဒုက္ခတွေ့ရမှာဆိုတာမတွေ့ကြဘူးလားအေးဒုက္ခကြံနေရင်ဘာတွေ့မှာဒီကနေ့ခုနကအမေတွေပါအခုမကြည့်ဘူးဒီနေရာကလည်းအမဲတွေပါအခုမရှိဘူးဆိုတဲ့ဥစ္စာအခုမရှိဘူးဆိုတာသင်္ကြန်ကြီးပါဆိုတော့အမဲကမရှိဘူးပြောတာတခုရှိမရှိဘူးလားအမဲကမရှိဘူးပဲဆိုတာဖြူရှိမရှိတယ်ဘူးလားဒီနေရာကလည်းကြည့်လိုက်ကအမဲကြီးတွေ့နေတယ်ဒီနေရာဆိုတာတော့ရှိနေပြီပေါ့ကွာဟုတ်ဘူးလားဒီနေရာကြည့်လိုက်ကြည့်လိုက်ရင်ဘာလို့ရှိနေလဲအဲနကူကအမဲပြောက်သွားလို့ဒီညာဖြူဆိုတဲ့ဒုက္ခကြီးမရှိဘူးလားအင်းဒါဖြင့်တရားဓမ္မတို့ဒါဒီဒုက္ခချုပ်သွားလို့ဒီအဖြူတွေ့ဒုက္ခချုပ်သွားလို့အဖြူဒုက္ခတွေ့တာကောနော်ဒုက္ခမချုပ်ရင်အဖြူဒုက္ခတွေ့တာအဲမနရောကြားရတဲ့ဒီသိမ့်နာတော်တော့ဒီနည်းပြောရစရာမလိုဘူးဒီလိုရတဲ့ခါကျတော့နိဗ္ဗာန်စိတ်ကိုဟောနေတာ။ဘုရားတိုက်ပါဟော။နိဗ္ဗာန်စိတ်ကိုဟောနေရတယ်။ဒီလိုရတဲ့သာယာလည်းဘုရားဟောတယ်။နိဗ္ဗာန်စိတ်ကဟောနေ။နိဗ္ဗာန်စိတ်ပဲတရားဓမ္မတွေအစဉ်ဆက်ပြီးရောက်လာတာ။ဒါကြောင့်လည်းငါကကြည့်လိုက်ကတော့ဖြစ်တဲ့ဒီလိုမြင်လိုက်တရားပြည့်ကြီးမြင်လိုက်မြင်လာဘူးကဒုက္ခကြီးဖြစ်နေတာဟုတ်လား။ဟုတ်လား။မောင်နာနဲ့ဒုက္ခပဲယွန်းနာရောဒုက္ခမြင်ရအောင်ဒီလိုမြင်ရတယ်ဒီမဲကြီးမြင်ရမြင်ရမယ်ကျတော့ဉာဏ်ကထက်ပြီးအထက်ပြတ်သွားတဲ့ခါကျတော့ဘိုးလေမလို့ခြင်းနဲ့မညာနဲ့ပေါ်ပါရောဒီဒုက္ခတွေရှာလို့ကုန်မလို့ဒီမဲကြီးအမဲကြီးတွေရှာလို့ကုန်မလို့ရှာလို့မလို့တော့ငကောကဒီညာမဲပြမဲကွက်ရှိတယ်ဘဝဒုက္ခရှိတယ်ဟုတ်ကဲ့အခုကြည့်ရကြပါတွေ့သေးတကယ်ဒုက္ခတွေ့သေးရလားဒုက္ခမတွေ့ရင်ဘာတွေ့လဲအေးခုနကဒီညာဒုက္ခအခုတော့ဒုက္ခကမရှိရဲနဲ့ထုတ်သွားပြီဒီကရာဒါကြတဲ့ဒီညာမှာဒုက္ခတွေလာတွေ့ရှင်းမလားဘာတွေလာတွေ့အဲ့ဒါပါဠိလိုပြောတော့ဒုက္ခမျိုးရဲ့ညာနာဒုက္ခမျိုးရဲ့ဒုက္ခကိုဆုတ်ရဟုတ်လားဒုက္ခကိုဆုတ်ရ၌ဝါဒုက္ခပေါ်ရ၌ညာနာမြင်တဲ့ညာသူသမာဓိရှိသမာဓိရှိမဂ္ဂင်မီဟောသည်ရှိဟောရတယ်မှာရှိပါများလာလို့ရှင်ပြတခါတည်းဒုက္ခထုတ်တာကိုမြင်ရလိမ့်မယ်သဘောကျလားရှိပါများလာခြင်းမယ်ဒုက္ခသစ္စာမင်းကမထုတဲ့ပုဂ္ဂိုလ်ကတော့မင်းပါဘုရားအဲ့ဒီမှာဆက်ဆက်မထုတဲ့ပုဂ္ဂိုလ်မင်းရပါဘူး
မရှိတဲ့ဘက်ကိုဘယ်နဲ့လုံးမြင်မလို့ကွာဒုက္ခမှသူမသိဘူးလည်းနဲ့ဥစ္စာကဒုက္ခစုတာသိနိုင်မှာအဲဒီတော့ဘယ်လိုလောက်ကြည့်ပြီးသုတနာနဲ့ကမ်းနိုင်မလဲဘုရားသာသာကမ်းနိုင်တယ်ဆိုတာတော့ကြာဘာကြောင့်တော့လို့မေးကြရရှိတယ်ဒုက္ခရဲ့မြင်ဒုက္ခရဏနေတဲ့ပုဂ္ဂိုလ်မှာအော်ဒုက္ခစုပြီဆိုတာသူ့ဘက်ကထွက်မှာပေါ့ဒုက္ခမှမမြင်ဘူးရဲ့ကအော်ဒုက္ခစုပြီလို့ထွက်ပါကဲဝန်သူတွေဘယ်နည်းအောင်ဆန်းနိုင်မှုဆိုတာရုံးကြဒါကြောင့်မလို့စိတ်ကြက်စင်ကြပါရှိပါများလို့ရှင်ဒီဒုက္ခတွေဘာဖြစ်တော့မှရှင်ဆုံးပါဒုက္ခဆုံးတဲ့နေရာဘယ်လိုရှိမှရှင်အဲ့တော့မင်းတို့ပါဇက်ကအင်းဒုက္ခတွေဆုံးရကိုမြင်ပြီမဆုံးနိုင်ဒုက္ခတွေဆုံးတာကိုရှင်ကျွတ်တော့မြင်ပြီဆိုတော့ဘာကြောင့်လဲလို့မေးတော့ကအမှန်မရှိတာမြင်တော့ကြအခုအဖြူမြင်လို့ပြောတာပဲရှိဒုက္ခမြင်လို့ပြောတာပဲဒါကြတဲ့ဘာမြင်လို့ပြောဒုက္ခမြင်လို့ပြောတော့အဲဒီဒုက္ခကနိဗ္ဗာန်မြင်လို့အဲဒီဒုက္ခကနိဗ္ဗာန်မြင်လာရမညာသဘောကျ။အဲ့ဒါဒုက္ခသုတ်တယ်မြန်ဒုက္ခလို့ပြောလား။ပြောလာလို့ကျအဲ့ဒီပေါ်တဲ့ဒုက္ခတွေကဘာပါလဲ။မြင်လာရ။အေးမြင်လာရမညာဒီလိုတွေ့ရမှာပေါ့။ဒါကြင်ဒုက္ခမြဲဉာဏ်ကဒုက္ခမြဲဒုက္ခဆုံးရဒုက္ခလေးကိုဟုတ်လားဒုက္ခကလေး၌ဉာဏ်မြင်လို့ဉာဏ်ဒီတမာရတိတမာရတိမဲ့ကံမြည်ဒီဝါမဲ့ကံမြည်ဒီဟောသည့်ဖြစ်ဒါတော့ဘလောက်ခွတ်တာဟုတ်မှာမင်းတော့ဘလောက်ခွတ်တာဆံလိုက်ပြည့်စုံခြင်းမင်းတော့မကြားဘူးတဲ့ဘောမောနိဗ္ဗာန်ဆိုတဲ့ကဘာပါလဲမလဲဆိုတဲ့ကကိုယ်ကိုယ်ရံဉာဏ်နာမည်နဲ့ကိုနိဗ္ဗာန်ဆိုတော့ဘာပါလိမ့်မလဲနိဗ္ဗာန်လို့ကျင်လို့လာနာရတာဘာပါလိမ့်မလဲနဲ့နာနေရတာဟုတ်ကလားအခုတော့ဘာပါလိမ့်မလဲနဲ့နာရတာလားဟုတ်လားအော်နိဗ္ဗာန်ဆိုတာဒုက္ခချုပ်ပြီးဒီကလားဆဲပြောက်ပြီးသမ်းမှမြင်လာဘူးဆိုတာကိုဘာလို့ကြားဆဲရဲ့ချုပ်သွားတယ်ဆဲချုပ်ပြီးဒုက္ခတွေပေါ်မလို့အေးပေါ်လာတာလည်းမမြင်ဘူးလားပေါ်လာရရင်ညရယ်လို့ဆိုတဲ့ပြင်ဘုရားဓမ္မတို့ဒါဒုက္ခမျိုးတွေညာနာဒုက္ခမျိုးတွေဒုက္ခကြီးဆုံးရဒုက္ခပေါ်တဲ့ကာကလ၌ညာနာညာနာသည်တမာရိတိတမာရိတိမိုက်ကံသည်ဟောသည့်ရှိဒါဖြင့်ဘုရားဓမ္မတို့ဒီလက်ကမလဲခင်ကြအောင်ရှုထပ်ပြန်တယ်လဲရှုလိုက်လို့ထပ်ပြန်တယ်လဲရှုလိုက်လို့ရှင်းတယ်ဒီဒုက္ခချုပ်ပြီးမလို့ခင်တဲ့ဉာဏ်ပေါ်ပြီးတော့ရင်းနေဆဲဒုက္ခတွေရတယ်ဉာဏ်နဲ့တဲ့တော့မှာပဲဉာဏ်နဲ့တခါတည်းရှင်းတော့တဲ့နေမှာပေါ့ဗျာအဲ့ဒါကမှတော့မထက်လားဆက်ပြန်မယ်ခင်ဗျားတို့လုပ်နေဒီဒီကွားနေတဲ့ကြောင့်ဒီကြည့်ရတယ်ဟုတ်ကဲ့ဒုက္ခရောက်ရှာမလို့တော့ဘုရားဆိုလို့ရှိရင်နည်းနည်းမပူနဲ့တော့ဒါသာတော့ဒုက္ခရောက်ရှာမလို့တော့ဘုရားဆိုလို့ရှိရင်ဆက်မပူကြနဲ့တော့မှဒီလိုလူလူတွေရှင်ရမတဲ့ဒုက္ခတွေထုတ်သွားလိမ့်မယ်အဲ့ဒီရှင်ရမတဲ့ထုတ်သွားလို့ရှိရင်လည်းဓမ္မတွေကမပူနဲ့တော့ဒုက္ခကျရမြင်ပြီးဆင်ငါမဲ့ရပြီလို့ဆုံးပြေရှာရင်းနေတာဒုက္ခရောက်ဆိုင်ရကိုမြင်နေတဲ့ပုဂ္ဂိုလ်ပါဆိုရမယ်အဲမရတယ်မရတယ်ဟာသူများပြောမဟုတ်ပါဘူးကိုယ်တိုင်သိရပါလေဟုတ်ပါဘူးဟုတ်ကဲ့ကိုယ်တိုင်သိရမှာမှန်ပါပါဘလောဝိဒ္ဓံတော့ကွာအဲအမနာဝိဒ္ဓံတဲ့ဓမ္မတို့အမနာဝိဒ္ဓံတဲ့ဆိုတော့ဘောကြဒါဖြင့်ဒီဒုက္ခတွေကိုဒီနေ့မှာဒီဒုက္ခတွေကိုဉာဏ်ကထက်ပြီးကြီးမားတဲ့ဉာဏ်ကထက်သွားတော့ဒုက္ခဆုံးမှနိဗ္ဗာန်ရှိတဲ့ဥစ္စာကိုဒုက္ခရှိတဲ့ဥစ္စာမြင်မှာပေါ့သူ့ဆောင်းအောင်လိုက်ပေါ့ဗျာဟုတ်ကဲ့လားသူ့ဆောင်းအောင်လိုက်လို့ရှိရင်တော့ဒုက္ခမတွေ့ရဘူးတွေ့ရမယ်တရားဓမ္မတော့ဟုတ်လားဒီအချိန်ကြီးဆံပြီးငယ်ရည်ရွယ်ပြားနေတယ်အဲ့ဒီဆုံးကဒီဆုံးကဆောင်းလိုက်ရလို့ရှင်ဒီမြေပင်အမြစ်တော့မတွေ့ဘူးအဲ့တော့လည်းအဆုံးကိုအဆုံးကနေဒီလိုက်လိုက်ပြီးဆမပြာရှင်ရောင်းမြစ်တော့မတွေ့ဘူးဒီမှာလည်းတရားဓမ္မတို့ဒုက္ခတွေကို
ချိနိုင်ကြီးချိဒီလိုတော့ကြားလို့ချိချိပေးပေါ်ရင်ပေါ်ရင်ပြုပေါ်လာလားချိဘယ်လိုပေါ်လာလားချိဘယ်ကရဏပေါ်လာလားချိချိလိုက်ရတာတွေကလည်းဆိုလို့ချင်းရောင်းမောင်းကြီးမြေသွားပြီလူလည်းမလို့ကျင်တော့ဘူးဆိုတော့ညာလဲလာရသူချုပ်သူချုပ်တယ်ဘုညာလဲရတာဒုက္ခကဒုက္ခကိုမြင်တော့ပါမြင်တော့အများဆုံးဒုက္ခကဘာသစ္စာတော့အဲမြင်တာကအဲ့ဒီခါကျတော့ဒကာရမရသနာမာတဲ့ညီရတာဆိုတော့နိဗ္ဗာန်နဲ့ရှိနေတဲ့မဉ္စဒီတစ်ခုပဲကျရင်တော့ကျန်တော့သမှုရိယတွေဒုက္ခတွေမရှိတော့ဘူးရှိသေးရလားအဲ့ဒီကြောင့်ဒကာရမတွေသွားကြရှိကြလို့မယ်ဆိုတာတော့ကြားမှန်ပါဗျာ။ဒါပြန်ဓမ္မတော်ဒီနိဗ္ဗာန်ဆိုတဲ့အကြောင်းကိုဒုက္ခမရဲ့ညာနာလို့တလုံးပြောရမယ်ဆိုလို့ရှိရင်ဖြင့်အမတာမရသိမ့်မွေးတယ်ဗျာ။အမနာမရဆက်ကြပြရားဖြစ်နေတော့ဥပမာနဲ့ပြမှာသာတယ်ဒကာဓမ္မတွေဘုံမထင်ရှားမှန်ပါဘုံမထင်ရှားတယ်နော်မထင်ရှားဘူး။ဒါဒါပြန်ဒါသွေးဥလက်မှာဟုတ်လားသွေးဥလက်မှာတဲ့ဒေသုနာဟုတ်လားပောက်တယ်ဆိုလို့ရှိရင်ပြန်ဒေသုနာပောက်တဲ့အခါကျလို့ရှိရင်ဒီနာပြီးပောက်ပြီးဒီကရနာရကနာရကဘုရားနာရနာရယ်ဘုရားပါရမေသနာအနာလို့ပြောဟုတ်တယ်ဆိုဝတ်ကြည့်လိုက်တာဝတ်ကြည့်လိုက်တာဒီမြန်နာပေါက်နေတယ်ဒီမြန်နာပေါက်နေတယ်ဟုတ်တယ်တဏှာရဏနေတာပဲဆိုတော့တဏှာရဏနေတာပဲဆိုတော့ဒီဒီနေကြီးနေလို့ပြောတာဟုတ်လားဒုက္ခနေရာသူကြီးသေးရဲ့မကြည့်ဒီနေရာကြီးနေတယ်တဏှာရဏနေတာပဲဆိုတော့ဒုက္ခကြီးမြင်မနေဘူးလားဥပမာနော်ဥပမာနောက်ကြတော့ဘုန်းကြီးကကြတော့ဒီလေးထက်ပြီးဒီလေးကတခါလေးရှင်မရောက်ပြီကြလားအတဏှုလေးတွေကသူးပြည့်တက်တာတော့အသားလေးရတဲ့ငကိုကဒီနေရာမှာဒီရှိတဲ့ခွက်ပင်တွေရဲ့နေရာလေးကအကုန်ပြည့်သွားအကုန်ပြည့်သွားတဲ့အခါကျတော့သူးပြည့်သွားတဲ့နေရာလေးတွေတော့မေးတော့ဘာနဲ့ပြောပါလဲရောက်သွားပြီပါဘုရားရောက်သွားပြီသာပြောတဲ့သူ့အကဒီနေရာမှာပြောက်သွားပြီဆိုလို့ပြောရဲဘာလဲပြောက်သွားပြီဆိုဒီနေရာမှာမဲတဲ့ရောက်သွားပြီဆိုတော့ကလည်းဒီလိုမောင်းတဲ့ဒီနေရာလေးပြောအနာဘောက်တော့ကလည်းအနာပြာသန်းဆိုတော့ဒီလိုမောင်းတဲ့ဒီနာထိုးပြတာပဲဟုတ်ကဲ့အနာပြာသန်းပါလို့ဆွတ်ပြောဖြစ်ဖြစ်ကရုဏာမေတ္တာရှိတဲ့ပုဂ္ဂိုလ်ကဖြစ်ဖြစ်ပြာသန်းမအောင်ဒီနာပဲနေနေတဲ့အနာတို့ဆိုတော့ဒီလိုမောင်းထိုးပြပြီဒီနာနေရာလေးညွန်ပြတာပဲဒီတိုင်းမနေဘူးလားဒီတိုင်းနေတာကအောင်ဒုက္ခဒုက္ခလို့ဘုရားဘောမသိဘူးလားနောက်ပြောက်သွားတဲ့အခါဘာသာရေးတွေပြီးဖြတ်သွားတဲ့အခါကျတော့အနာရှိရေးလားလို့မေးတော့သူပြောတယ်ကွာ။ပြောတယ်။ပြောလည်းမင်းရဲ့ရှိရင်လည်းအနာမရှိဘူးပြောပြန်တယ်။ဟုတ်ကဲ့လား။အဲ့ဒါကဒုက္ခမရှိဘူးလို့ပြောလိုက်။သဘောကျ။ဘာမရှိတာပြော။ဒုက္ခမရှိဘူးလို့ပြောတယ်။ငါတို့ကရှိတယ်ကွာလေဒီနေ့မောင်းတဲ့ဒီဒုက္ခ။ဒုက္ခမရှိဘူးပြောပြန်တာပါ။ဒီလည်းမောင်းတဲ့ဒီဒုက္ခအမှားလေ။ဟုတ်ကဲ့။ဒီလည်းမောင်းတဲ့ပါလေ။အေးဒီလည်းမောင်းတဲ့ဒီဒုက္ခပဲ။ရင်းမကြ။အဲ့ဒါမဆုစေ။အနာပြောက်တာနဲ့အနာပေါက်တာနဲ့ထူးတယ်ဒီနည်းရတယ်။ဒီနည်းရပါလား။အနာပေါက်တော့ကဒီနည်းရဒုက္ခ။နောက်ဒီဒုက္ခတွေလည်းချက်ချင်းရုပ်သိမ်းသွားပါရော။ဝါပြောက်ပြတော့ဘောဒီနည်းရပါရောက်။ဟုတ်ကဲ့ပါ။ဒီစံဒီစံကကံကောင်းလေးတယ်လက်မောင်းဒီစံကံကောင်းလေးတယ်ဟုတ်ရတဲ့ဒီလိုပြောတယ်ဒီလိုပြောတာလည်းဒီမြာရမ်းကြအဲ့ဒါခမရတဲ့ခန္ဓာကိုယ်ထဲမှာဒုက္ခတွေဖြစ်ဖြစ်ဒီနေတော့ကလည်းဒီခန္ဓာကိုယ်ထဲမှာနောက်ကြတဲ့ကဒီခန္ဓာကိုယ်ထဲမှာကိုယ်ပဲဒုက္ခတွေမြင်သေးရမမြင်တော့ဘာတွေမြင်နေတုန်းဆိုလို့ရှိရင်ချမ်းသာတာလည်းမြင်နေအနာပြောက်တာကမြင်နေတယ်ပေါက်တာမြင်လေရလားဟုတ်လားပေါက်တာမြင်တာကဒုက္ခသစ္စာပြက်တာမြင်တာကနိဝရဒေသဟုတ်လားအနာပေါက်တာကဒုက္ခသစ္စာပြောက်တာကအေးဘယ်မှာမြင်တာနဲ့တွဲဟုတ်လားအနာပေါက်တာကဘာရောအနာပြက်တာက
။အဲ့တော့နေရာသစ္စာနဲ့ဒုက္ခသစ္စာဆိုတာခမဲတော့နေရာတရားကလားဒီနေရာမှာပဲ။အနာဘုတ်တုံးကဒီနေရာ။အနာပြောက်တော့။ဒါခမဲတို့ခြေတော်ုံနဲ့မပြီးဘူး။ဝန်းနဲ့မှသဘောကျဖို့သိရကြည့်တာ။သဘောကျဖို့သိရကြည့်ရတယ်။ဒါကတော့အဲ့ဒီကြီးတယ်မတူလို့ပြုတယ်။အဲ့မောင်မင်းနဲ့မောင်မင်းတို့ကဒီနေရာပေါက်ကနော်ပြောက်တော့ပါအဲမင်းတို့ရှင်ရမတ်တန်နဲ့နိဗ္ဗာန်ပေါ်မယ်ဆိုတာသဘောကျရှင်တော်ကဒုက္ခသစ္စာကိုမြင်နေတော့လေဒီခန္ဓာနောက်ရှင်ရမတ်တန်နဲ့ဒုက္ခကိုမြင်လာတာအေးဒီလိုမြင်လာအနာပြောက်တာနဲ့ပေါက်တာပဲကွာအနာပေါက်တာကဒီဒုက္ခကိုမြင်တာအနာပြောက်တာကလက်မောင်းကတော့ရှိရတယ်အဲ့ဒါခန္ဓာရှိတဲ့နေရာကတော့ဒီတိုင်းကနေရာမဖြစ်သေးသဘောကျသဘောကျပါလားခန္ဓာရှိတဲ့နေရာကတော့ကြောင်းနေနေရတာမကြောင်းနေဘူးဒီတိုင်းမှာရမယ်ဒီခန္ဓာကြီးကကုန်ပြောက်သွားလိမ့်မယ်လို့ငါမဆိုလို့ဘူးရင်းနေကြလားပေါက်ကြနဲ့ပြောက်ကြလဲထူးခြားမယ်ရှင်းမလားဘယ်လိုထူးခြားမလဲသိညာပေါက်ကြပါသစ္စာတော့ပြောက်ကြဟာနေရာများပြားသည်ဒီနေရာပဲဒီရှိတဲ့နေရာမှာပေါ်ရမယ်ဒုက္ခကြေရင်လည်းရှိတဲ့နေရာမှာပဲဒုက္ခတွေ့တာပဲနောက်ကြတော့ဒီဒုက္ခလေးဆုံးသွားတော့ရှိတဲ့နေရာမှာပါတွေ့တော့ရှိတဲ့နေရာမှာပဲဒုက္ခတွေ့ရမယ်အမှန်မဟုတ်သေးတယ်နိဗ္ဗာန်သိဝေဒနာမဟုတ်ပါဘူးမဟုတ်ပါဘူးရှိတဲ့နေရာကဒုက္ခမတွေ့သေးလို့ရှင်ဖြင့်ရှိတဲ့နေရာမှာနောင်ဒုက္ခပေါ်ဖို့အရေးဘယ်တော့မှမတွေးနဲ့ဒါကြက်ရှိတဲ့နေရာမှာဒုက္ခတွေ့မှာနောက်ဒုက္ခပြောက်တဲ့ဒုက္ခကိုတွေ့မှာရှိတဲ့နေရာမှာဒုက္ခမတွေ့တဲ့ပုဂ္ဂိုလ်ဟာဒါဖြင့်ဒုက္ခသစ္စာမြင်မှလာခြင်းဟုတ်လားဉာဏ်ရသစ္စာမြင်မယ်ဒုက္ခသစ္စာမြင်ပြီးမှသာခြင်းပါမြင်ဒါဖြင့်ဒကာရမလေဒုက္ခမြင်အောင်လည်းချုပ်မှုရှိမှမြင်ပါ့မယ်။ဉာရမြင်အောင်ချုပ်ပါပဲ၊ချုပ်တဲ့ဆုံးမှမြင်ပါပဲ။ဒါဖြင့်ဒုက္ခကိုလည်းချုပ်မှမြင်မယ်။ဒုက္ခဤဆုံးကိုချုပ်မှမြင်ပါပဲ။ဒါဖြင့်ချုပ်မှရမယ်။ဒါနဲ့ဒီတိုင်းသနဘကောင်ကဘာလဲတောင်းနေတယ်တော့မရဘူး။မရဘူး၊မရဘူး၊မရဘူး။ဟေးမင်းတို့ကြားတယ်ဗျာ၊သဘောကျ။မင်းတို့ဉာရတိုင်းနေတဲ့ဒါလေးတော့ရပါလိမ့်၊ရပါလိမ့်လို့ဆက်တော့ဆက်လိုက်ရှင်နေရပဲကွာ။ထုံးစံသေးသေးလေးရရှိနေတယ်ဟုတ်ကလားတို့ဆိုတော့အခုသေသေးသေးသေးဥပဒနာညာနဲ့ပါဠိတော်နဲ့ဘုရားဟောနဲ့တိုက်ညီအောင်ပြောလိုက်တဲ့အခါကျတော့ဩဒုက္ခကိုရှုတဲ့အဆုံးမှညီရောတာတွေ့မှာဟုတ်ကွာဒုက္ခရှုတဲ့အဆုံးမဆုံးသေးဘူးညီရောတာတွေ့ပါ့မလားဤပါဠိတော်ကဒုက္ခညီရောတဲ့ညာနာနဲ့ဒုက္ခညီရောတဲ့ဒုက္ခဤအဆုံးကိုကြည့်ဒီဉာဏ်သောပုဂ္ဂိုလ်၌ဉာဏ်ံပြီးသောဉာဏ်ဒုက္ခကြည့်နေအောင်မဲတဲ့ဒုက္ခကြည့်လို့ထုံးသွားတဲ့အခါကျတော့မှနိဗ္ဗာန်နိဗ္ဗာန်တွေ့မဲတဲ့ရှင်းမလားဒါဖြင့်ဒုက္ခမရှိတဲ့ပုဂ္ဂိုလ်နိဗ္ဗာန်ဆိုတဲ့နိဗ္ဗာန်တွေ့နေမှာဒါဖြင့်မင်းတို့ဒီနိဗ္ဗာန်ဆူတောင်းတဲ့ဝေးလေရဲ့ဆိုတာသဘောကျသဘောကျပြီဒုက္ခကြည့်ကြည့်ကြည့်ပေးဖို့ရည်ကြည့်ဒုက္ခကြည့်ကြည့်ကြည့်ပေးလို့ရှင်းဖြင့်ဘိင်္ဂရဓမ္မရင်ညောရတွေ့မှာပဲရှင်းမလားရှင်းပါဘူးအေးဒါဖြင့်ဒါကခန္ဓာခန္ဓာကိုယ်ကြီးဟာမာနတူသုံးလို့မေးတဲ့အခါကျလို့ရှင်းတယ်ဝိသဗုဒ္ဓဒုက္ခတသရဏအမတ္တထောပရိသမဏမပါဠိတော်ဝိသဗုဒ္ဓဒုက္ခတသရဏအသိတေရှိနေတဲ့ဘုရင်ကြီးနဲ့တူတဲ့ဒုက္ခသစ္စာကိုမြန်မပြင့်လာခြင်းအမတ္တသော။အော်စိတ်တူကျမ်းလာတာကမုံမသိမြင်နေတဲ့နိဗ္ဗာန်ပဲလို့ခြင်းလာခြင်းဒီပြန်နေတဲ့ဒါနိရောဓမြင်တာပဲ။ဒါဖြင့်ပထမကဒုက္ခသစ္စာစိတ်ကိုမြင်နေတယ်။ဒီစိတ်တွေကုံချုံချင်းရုပ်သွင်းသွားတော့မှအော်ခုဖြင့်ရမပါပြီ၊သမ်းပါပြီ၊စိတ်တွေဘူးကြီးမရှိပါဘူး၊ဝေစိတ်တဲ့နာဝေစိတ်တွေမရှိတော့ဘူးဆင်းဖြင့်ရမပါပြီ၊သမ်းပါပြီဆိုတာသိမှာပဲကွာ။သဘောကျ။ဝေစိတ်ကမြင်မှဝေစိတ်တွေကို
ခြေကောင်းဝါကောင်းနဲ့ကုချရလိုက်လို့မွေစိတ်တွေကိုရှိနေတဲ့ကားရှော့ကြသွားတာလေမြင်လိုက်တော့မှဒီကိုပဲပြန်ကြည့်တော့ချမ်းသာပြီမဆိုနိုင်ဘူးလားငါတို့ကဒီကိုမှမွေစိတ်တဲ့နေတော့ဒီကိုဒီလိုနဲ့ရှင်းရသဘောကျနောက်မွေစိတ်ကုရတဲ့ဆရာနဲ့တွေ့လာပြီဆရာမွေစိတ်တွေကိုမျှော်ဆုံးဘာမှမကြအောင်ရှင်းလင်းသွားလို့ရှင်းတယ်ဒီကိုဒီပင်နဲ့ချမ်းသာပါဟေ့ပြန်မလားဒါနဲ့ချမ်းသာရတယ်ဒီဟာလည်းမချမ်းသာရလည်းဒါဖြင့်မချမ်းသာတဲ့ဆုံးမှာပါရှိတယ်လို့ချမ်းသာရရှိတယ်ရှင်းမလားမချမ်းသာတဲ့ဆုံးမှာပါရှိတယ်ချမ်းသာရရှိတာပဲဝိသိတိကြတဲ့ဆုံးမှာပါရှိတယ်လို့ချမ်းသာရချမ်းသာရရှိတယ်သဘောကျလားဝိသိတိကြတဲ့ဆုံးမှာပါရှိတယ်အဲ့ဒါပရိသတ်မြတ်မဲ့တဲ့တိုင်းစကားဝိသဘုဒ္ဓဒုက္ခတသနိနာမတတ်တော့ဝိသဘုဒ္ဓဒုက္ခတသနိနာအစိတ်တွေတက်နေတာကိုမြင်အစိတ်တွေတက်နေတာဒုက္ခသစ္စာကြီးကိုမြင်မြင်တာချင်းအမတတ်တော့အစိတ်တွေကြသွားလို့ဆန်းတော်တဲ့သဘောဟာပါဋိဘဝရှိအာထုတ်တဲ့ပုဂ္ဂိုလ်ဉာဏ်နဲ့ထင်လာပြီခင်ဗျားတို့ဉာဏ်ထဲမှာကိုထင်လာရမယ်ရင်းမိပလားအင်းဒုက္ခတွေထုတ်သွားပါလေကုံပြီဒီအခုရှိတာကပြန်ဒုက္ခကြီးပဲမဆုံးနိုင်ဘူးလားဒုက္ခတွေထုတ်သွားတာမြင်တော့အခုရှိတာကဘာဆိုကြပါလဲအဲဒီလိုမြင်လာတယ်ဥပါမြင်လာလို့ရှင်ဒုက္ခကြီးမှာဆုံးလို့ရှင်တရားဓမ္မတွေဒုက္ခတွေ့ရတော့ဒါပြန်ဒုက္ခဆုံးမှာဘယ်လိုရှိကြတော့ဒုက္ခထုတ်တဲ့ဆုံးမှာဘယ်လိုရှိကြလဲအဲ့ဒါဘယ်ပါဠိတော်ကပြောတော့ဒုက္ခသံယောရေညာနာနော်သဘောကျဘာလဲဒုက္ခသံယောရေညာနာရမ်းရလို့မရဘူးဒုက္ခသံယောရေညာနာဟုတ်လားဒုက္ခသံယောရေဒုက္ခတွေထုတ်တဲ့ဆုံးနာနော်ညာနာအော်ဒုက္ခဆုံးပြီပေါ့လို့ပြည့်တဲ့ညာသည်ဓမ္မရည်ရှိဓမ္မရည်ရှိမြည်ဟောဒီသည်ဒုက္ခကြီးဒီဆုံးသွားတဲ့အခါဆုံးသွားတာလေးကိုအင်းဒုက္ခပဲမရှိပြီဘူးလို့မြင်တဲ့ညာမဇမိတ်နာသိမလားဘာညာမလဲဒီမယ်ညာမယ်ညာမယ်ညာတရားဓမ္မတို့ဒုက္ခတွေဆုံးသွားတာမြင်တဲ့ညာဘာညာခေါ်ကြဒါဖြင့်ဒုက္ခတွေဆုံးသွားတယ်ဆိုတဲ့ပြင်အဆုံးလိုက်လို့ဆုံးတာမရှိအဆုံးလိုက်လို့ဆိုတော့ကျုပ်နေတာပဲဒါမှမဟုတ်သေးဘူးဘာကြောင့်ဘာကြောင့်အဆုံးလိုက်လို့နော်အဆုံးမလိုက်တဲ့ပုဂ္ဂိုလ်ဖြင့်ဒုက္ခဆုံးတာဟုတ်လားဒုက္ခတွေ့နိုင်မှာဒါဖြင့်ဆုံးလိုက်ရလိမ့်မယ်ဆိုတာတော့ခြေလိုက်ကြခင်ဗျားတို့ဘာကြီးသမီးရှိဘွားရေးလောက်တော့မပင်မမဘာကြီးသမီးရှိဘွားရေးလောက်မပင်မမညာနဲ့ကြည့်နေရုံပဲဒါကတည်းကဘာသမီးစီပွားရတော့ဘယ်မှန်းရလားဒုက္ခသံဒုက္ခဆုံးဆန်းတာကိုကိုယ်ပိုင်ရကြတယ်ရှင်ခင်ဗျားတို့ဘာသမီးစီပွားရလောက်ရတော့ဘယ်မှန်းဟုတ်ဘူးလားဒီသားကောင်လေးတယောက်ဘာသမီးလေးတယောက်ကိုမွေးဖွားရကိစ္စဟိုးတရားဓမ္မလေးတခါတည်းဘုရားဆရာလာသူလိုပဲတခါတော့လွယ်သားတဲ့ဒုက္ခကြီးရတယ်။အမှန်တမ်းမရှိဘူးလား။ဒါကြောင့်ငိုခွာတဲ့ဒုက္ခကောလွယ်ကူရလား။ဟာဒါလည်းကြည့်ပြန်လာဆောက်ရှောက်ရတဲ့ဒုက္ခ။အဲ့ဒါကအမှန်တမ်းခင်းအခုဒုက္ခဆုံးနေပြည့်ပြည့်ဆုံးနေမှာပြည့်ပြည့်ကိုလောက်တာကြည့်လောက်တာကြည့်လို့ဆုံးသွားတဲ့ဒီနေ့ကြလေရှင်းရှင်းဒုက္ခမဆုံးသေးဘူးလား။ဆုံးရင်ပါပြတ်မယ်။ဒုက္ခဆုံးဒုက္ခဆိုတဲ့နိဗ္ဗာန်မတွေ့ဘူး။သမီးအရကိုလာလဲဆရာကမွေးဖွားလူလားမြောက်ရေးအဲ့ဒါလောက်များခက်ခဲရင်ရှိလိမ့်မယ်ထင်သလားမခဲဘူးကွာမင်းတို့ရောက်တဲ့ဘက်ကဟင်မင်းတို့အဟုတ်မလို့လို့မရသေးတာအဟုတ်လို့လို့ရှင်းမဆက်စီရမှာကွာအဲဒါကတည်းကရှင်းနာဒါဖြင့်ဒုက္ခကိုအဆုံးလိုက်ခဲ့ပြီးရှင်ရောဘာဖြစ်မလဲဆန္ဒတည်းဩဒီကလေးဗျာဒုက္ခဆုံးကိုမလိုက်သေးလို့နိဗ္ဗာန်မတွေ့သေးတာပဲတို့တော့လေတရားဓမ္မတွေကအဆုံးလိုက်ရမှမသိတော့လေခက်တယ်ဆက်ပါပါဘုရားဘုန်းကြီးပြောတိကျတယ်ဆက်ပါပါဘုရားဒုက္ခဆုံးလိုက်မှသာလင်ဒုက္ခဆုံးရကို
ညာနဲ့ပြည့်မဲ့ဥစ္စာကိုဒုက္ခဆုံးမလိုက်ဖဲနဲ့နိဗ္ဗာန်ဆောင်နေခြင်းလို့တော့မရဘူးကွာ။ဒီမကြောက်။ဒုက္ခကြက်ကြက်စုပေးရမယ်ရှိရင်ပါပြန်မလို့မလို့ခြင်းမလို့မလို့ခြင်းလို့ရှိရင်ဖြင့်ဒါဒုက္ခဆုံးရတော့မှာမဟုတ်လားကွာ။ကြာတော့ရောင်ပေါင်းကြီးတွေကညာမလာဘူးလား။ကြာတော့ဒီညာနဲ့မကဘူးအထက်တက်သွားလိမ့်မယ်။မလို့ခြင်းတော့ဘူးဆိုရင်ညာမလာဘူးလား။အဲ့ဒီညာလာပြီးနေတဲ့ဆက်ဒုက္ခဆုံးသုံးသိဘူးလားအဲ့ဒီသုံးတာနဲ့ညာနဲ့လည်းမကြံရဘူးလားဒါကြောင့်ဒုက္ခသုံးတာကနိရောဓသစ္စာသုံးမှန်းသိတာကအဲ့တော့ပြောလိုက်တော့ဒုက္ခနိရောဓဉာဏဒုက္ခနိရောဓဉာဏဒုက္ခသုံးတာကိုမြင်တဲ့ဉာဏ်ဒီဟုတ်လားသမာဓိမဲ့ခင်ဒီဝါမဲ့ဉာဏ်ဒီဟောသည့်ဒီသစ္စာတည်းဘုန်းကြီးတွေကဓမ္မတွေဒီနေ့ညတရားနာရတာ။ဩသူရှုနေတာလေးရော။လိုက်ပြီးအကုန်ရှုနေဖို့ပဲရှုနေလို့ရှိရင်ဒါလေးကဒီဒုက္ခသစ္စာလေးကဖုံးသွားလိမ့်မယ်။ဖုံးသွားရင်တို့သူဖုံးတဲ့အချိန်မှာတို့နိဗ္ဗာန်ရောက်ပြည့်ရှိမယ်။ရင်းမကြဘူး။သူဖုံးတဲ့အချိန်မှာဆက်ရမှာ။ဒါဖြင့်တရားဓမ္မတို့ဒါအာဇုမှန်တဲ့လိုက်ရပါလား။ရှိနေတဲ့ဒုက္ခတွေကဘယ်စိတ်ပေါ်လာတာဆိုပဲစိတ်နဲ့ယနေ့ဟောတော့ဘူးဟောတာပြီးတော့ဘယ်စိတ်ပေါ်လာတာဒီလိုကဒုက္ခတွေပဲပြတ်တော့ပြန်ပြီပြတ်တော့ပြန်ပြီပြတ်တော့ပြန်ပြီဒုက္ခတွေပဲညာနေနေရလိုက်ပြီကြားလာတော့ဒီဒုက္ခတွေဘာဖြစ်သွားမလဲထုံးကြရင်ဘာတို့အေးဒုက္ခနိဗ္ဗာန်မတွေ့ဘူးအဲ့တော့ပရမလိုက်နေတဲ့ညာကဒုက္ခကိုလိုက်တဲ့ညာအဲ့ဒါဒုက္ခလိုက်တဲ့ညာနောက်တစ်ခါကျတော့ဒုက္ခအဆုံးကိုလိုက်တဲ့ညာဖြစ်လာရင်းလားပထမလိုက်တဲ့ညာကဒုက္ခသိအောင်လိုက်တဲ့ညာနောက်ဆုံးညာကတော့ဗါလေဒုက္ခဆုံးရလို့သိအောင်လိုက်တဲ့ညာဒါဖြင့်ဘာရမလို့ဒုက္ခဆုံးအောင်ကြည့်လို့ကြည့်ကြလို့ရှင်းပြန်ခင်ဗျားတို့ဒီနိဗ္ဗာန်ကိုတွေ့ပြီဒါကြတဲ့နိဗ္ဗာန်မတွေ့သေးဘူးလားအဲနိဗ္ဗာန်တွေ့တယ်ဆိုတော့ဓမ္မတော့ဘယ်လိုသွားလို့တွေ့တာဗါလေအေးဒုက္ခကိုသတ်တန်တယ်လည်းရှိဖတ်တန်တယ်လည်းရှိတယ်ဉာဏ်တွေကတက်မလို့ဘူးလားတက်သွားတော့အသက်ဆုံးဉာဏ်ရောက်တော့ကိုဒုက္ခဆုံးတာဒုက္ခဆုံးတာတွေ့ရတယ်အဲအဲ့ဒီတွေ့ရတဲ့ဟာကနိဗ္ဗာန်တွေ့တဲ့ဉာဏ်ကမက်ကရှင်းမလားအဲ့တော့ရတဲ့အဆုံးလိုက်မှရမယ်မှန်ပါဘူးအဆုံးလိုက်ရင်တော့ဘုရားမဆစ်စီဒီတိုင်းနေလို့တော့မရဘူးမရပါဘူးဒီတိုင်းနေလို့ဒီတိုင်းနေရဓမ္မတွေဆုံးမစ်စ်ရှားလိုက်ကြပါတော့ခင်ဗျားတို့စီရင်ဒီတိုင်းနေလို့တော့ဖြင့်ဥပုပ်ကလေးစောင့်နေရင်းနဲ့တော့မရဘူးဆိုရင်ဒီတိုင်းကိုတခါတော့လူပြီးကြတာနေရင်းနဲ့တော့မရနိုင်ဘူးဘယ်နည်းနဲ့မှရမယ်ဆိုတော့တော့ကြားသစ္စာဒုက္ခကိုဘာလို့ရအောင်ဟောအောင်လုပ်ရလိမ့်မယ်ကဲမတူတဲ့သဘောကြဘယ်ပြောင်းလဲရမှာတော့သုံးနာနဲ့လဲရတယ်မကြပါဘူးတဲ့ဘုရားဟောတဲ့တရားပွဲဆုံးမှာဆုံးသွားတဲ့ပုဂ္ဂိုလ်တွေတပုံကြီးဟမ်ဘုရားဟောတဲ့တရားဟောတော့တရားပွဲဆုံးတာကြည့်သူကဒုက္ခဆုံးနိုင်တယ်သူကတော့တော့ဒီသွားကွာတော်တော်ကလေးမဉဏ်ရတာပြီအလကားဝရလားကဒုက္ခဆုံးနိုင်လို့ရတာကဲမကြတဲ့ပုဂ္ဂိုလ်တွေလည်းတပုံကြီးပဲအဲ့တော့ခင်ဗျားတို့ကပြင်းနေပြင်းတဲ့ပုံစံတွေကြတော့အတုံးလိုက်ရမှပြင်းနေလို့မြဲအိမ်ကညင်းဖုံးနေတော့ရင်းစီကလားအတော်လိုက်ရမှပြင်းနေဒုက္ခဆုံးအောင်တော့အတော်လိုက်ရနိုင်မယ်ပြင်းတယ်လို့မြဲအိမ်ကြတဲ့ရှင်သမင်းပြန်ပြီးကြလားဖြည်းဖြည်းမှယူပါတော့မယ်လို့ဘွားလုံးနေနေအောင်ဟုတ်လားခင်ဗျားတို့ကတော့ဆိုရင်ရတာဟုတ်လားဘာလို့လဲဆိုရင်တော့ရှင်းမှမရှိရသေးဘူးအတော်လိုက်ရနိုင်မယ်ပြင်းတယ်ဆိုတော့အစတောင်မစတော့ဘူးသူကစသေးရဲ့လားအဲ့ဒီလိုနဲ့မျိုးရပြတဲ့မှာအားလုံးကမြားပြေပြေလုံးပါလေ။ဒီနေ့နေလို့ယူမယ်။လုံလည်းမလုပ်သေးဘူး။ယူမယ်လို့ပြောရဲ့ဒီကဲပါသွားတယ်တော့မသိဘူးပေါ့ဗျာ။သိပါမလား။အဲဒါနဲ့လုံယူမှရမယ်လို့ဆိုရင်လုံယူသူတောင်းယူလို့ရမယ်လို့ကတော့နောက်ရသူတော့ဒါကတော့ရတယ်။နောက်ရသူတောင်းယူရတယ်လူသမားနဲ့ဆန္ဒလို့ကျန်တာရတယ်။ဇမသမ်းတာဆိုရင်မသူတောင်းနဲ့မရဘူး။သမထကျေးရအောင်ဟုတ်လားနိဗ္ဗာန်သံသာဆိုလို့ရှိရင်ဒါကဓမ္မတွေသူကောင်းနဲ့ကြာရွေးလိမ့်မယ်ဝေးရတဲ့သူကတော့ဒုက္ခဆုံးအောင်ကြည့်ရတော့မှဆိုတော့ဒုက္ခကိုဆက်ကြည့်နေမှာပဲဆက်ကြည့်လို့ဆုံးတဲ့အခါကျတော့မှပဲ
နိဗ္ဗာန်တွင်မှာအဲ့ဒီကြမှာညာနဲ့မှာကိုယ်ပိုင်ရတော့တယ်။ဒါဖြင့်ငဃာရမတို့ဒုက္ခနိရောဓညာနန်းလို့ဟောပါရဲ့တဲ့ဒုက္ခဆုံးမှကြည့်မယ်လို့ဘုရားကဟောပါရဲ့တဲ့ခင်ဗျားတို့ကသူ့စီကြီးလုပ်နေတာဖြစ်တယ်။ဒါကြတဲ့ဒီပါဠိကောင်းမှမတွေ့ကြလို့ကွာ။ဘာဖြစ်စီဒီသာလူတော်တွေ့မယ်ဆိုဘုရားမဆူလုံးခိုင်းနေမှာမဟုတ်ဘူးဒုက္ခဆုံးအောင်လည်းဒီဒါပဲဟောတယ်တပည့်ကြကြဘယ်ပါဘယ်နဲ့လိုက်ကြဒုက္ခဆုံးအောင်သာလိုက်ကြသမားရေဓမ္မတို့တော်တော်လိုက်ရမှာလားတဲ့အဟုတ်တန်ဆူဆက်လေးလိုက်လို့ရှင်းဖြင့်ခဏပါပဲလို့သာမှန်လားရှင်းလားအေးခဏပါပဲကောမဆူဆူရဘောတိကြာဒီဒုက္ခဆုံးအောင်ဆိုတော့ဒုက္ခတွေကနားရမှာမဟုတ်ပဲပဲယုံနာဒုက္ခတွေကမဟာဘောကွာယုံနာဒုက္ခဆိုတာဒီပရင္ဂဒီယုံနာမျိုးကိုမောင်းလာတဲ့ဆိုတော့ချင်းကန့်နေပြီခပတ်နောက်ကမလို့ကန်လာရတာမလို့ကန်ညာနဲ့လာရဒုက္ခဆုံးပြီမဆုံးသေးဘူးလားဆုံးတော့ဒုက္ခဆုံးတာကနိရောဓသစ္စာမလို့ကန်လာကဟောသူကလည်းသူပြောတယ်သူကလည်းသူပြောတယ်ကတည်းကသိဝေးသလားဒါကတရားတွေသူကြည့်သွားနေကိုမလိုပါဘူးမလိုပါဘူးခန္ဓာထဲမှာပေါ်တဲ့စိတ်တွေပူပြည့်ပြီးစိတ်ကြီးဆုံးဆုံးသာယူတာမြန်ပြီကြာတော့ဒီဆုံးဆုံးသာတွေကကြောက်ွက်သွားပြီကြလားဒုက္ခတွေမရှိတော့ဘူးဆိုတာကြီးပေါ်လာတယ်မလာဘူးလားအဲဒုက္ခတွေမရှိတော့ဘူးဆိုတာပေါ်လာတော့ဒုက္ခတွေမရှိတော့ဘူးဆိုတော့ဘုရားကအနာပြောက်သွားတယ်ပေါ့လေဒီကံပြောက်သွားပြီဆိုတော့လေဒီနေရာမှာပဲပြောက်သွားတာပဲငကောအနာဘောဓုံကဒီနေရာပြောက်တော့ဘောအဲဒါဆိုနိဗ္ဗာန်ဆိုတာကပေါက်တဲ့နေရာပြောက်တာကိုသိမလားဒုက္ခကသုံးတဲ့နေရာနိဗ္ဗာန်ရှိတာကိုဘာကအနာကျတော့ပေါက်တဲ့နေရာပြန်ပေါက်တဲ့နေရာပဲပြောက်တယ်လို့ပြန်ပြောဟုတ်လားပေါက်တဲ့ကတော့ဒီနေရာပဲဒုက္ခပြောက်သွားတယ်မဟုတ်လားဒါကြောင့်ဒုက္ခဆုံးတဲ့နေရာမှာပါရှိမှာဒါကြောင့်ဒီနေရာမှာပဲရှိရဒုက္ခဆုံးငန်းထဲမှာဒုက္ခတွေဆုံးတဲ့နေရာမှာနိဗ္ဗာန်ဒီနေရာရှိတယ်ဘာအနာရမတာပောက်တဲ့နေရာမှာပြတ်ပေါ့ဟုတ်လားဒုက္ခဆုံးတဲ့နေရာမှာဘယ်လိုရောက်လာအဲဒုက္ခဆိုတဲ့နိဗ္ဗာန်ကြီးရောက်လာဒါဖြင့်ခင်ဗျားတို့အနာပောက်တာကိုခင်ဗျားတို့ကောင်းကောင်းသဘောကျလို့အနာပောက်တာကောင်းကောင်းသဘောကျကြမယ်ဆိုရင်ဒုက္ခဆုံးနိဗ္ဗာန်ရှိတယ်ဆိုတာသူစရာသဘောကျတယ်။မရှိတဲ့သဘောမကျဘူး။သဘောကျတာပါဗျာ။အေးမမညာတော့ပါ။သဘောကျပါဗျာ။အေးသဘောကျတယ်ဆိုရင်ပြမင်းတို့ဒေလူလောက်ရမှာတော့လို့မင်းတို့ကမလိုတော့ဘူး။မှန်ပါဗျာ။ဘောရဒုက္ခဆုံးကြည့်ရမယ်။မှန်ပါဗျာ။မဆုံးမှလည်းဆိုတော့နေမှာလားဗျာ။မနေပါဘူးတရားဓမ္မတွေကဒုက္ခလည်းဆုံးရှိပါသေးတယ်။ဘုန်းကြီးကလိုက်ခိုင်းတာကအဆုံးမရှိတဲ့လမ်းလိုက်ဆိုင်နေတာတရားပိုက်သူကညင်းကြပေါ့ဟုတ်ကဲ့လားအခုတော့အဆုံးရှိတဲ့လမ်းကိုအလိုက်ဆိုင်တဲ့ဥစ္စာမင်းတို့ပြန်လို့မရောက်ပါဘူးသိပြီလားအဆုံးရှိတဲ့လမ်းလိုက်ဆိုင်တာမတူရအဲ့ဒါတော့မရောက်လို့ရှိရင်ပြန်ပါလို့တော့အေးပြန်လို့ပြန်လို့မသွားလို့ပေါ့ကွာဒါဖြင့်နိဗ္ဗာန်အခုတရားနာတဲ့အချိန်မှာနိဗ္ဗာန်တူရလို့မတွေ့သေးဘူးခင်ဗျာမရောက်သေးဘူးခင်ဗျာဆိုရင်ပြင်းနေပြင်းနေတာဒါဆွေးချက်ချင်းဘယ်လိုလဲကျိုးနေဒီလိုကျိုးတော့ကျိုးရတယ်ဆိုကျိုးနေတယ်ဆိုဒီဒုက္ခအဆုံးကိုမတွေ့ပဲဖြစ်နေဦးကျိုးသားလို့လို့ဒါကိုယ့်ကိုပြန်လက်ဘယ်လိုလဲကွာဘယ်မှာမေးမနေနဲ့တော့ဘယ်နဲ့ကြောင့်တည်းဒီနိဗ္ဗာန်မရောက်သေးပါလေဒုက္ခအဆုံးမတွေ့သေးပါလေမလားဆိုလို့ချင်းကျိုးလို့ကျိုးသားသားလို့ကိုယ့်ကိုလည်းခရီးမနေနဲ့ကျိုးစေကျိုးလူကျိုးသားဆိုမှကျိုးလူကျိုးသားလိုနေသေးတယ်။ကျိုးလူပလာကျိုးလူကျိုးသားပါတယ်လို့ဆိုတော့ဓမ္မတွေတခါဇာယုံမရှိနဲ့ပြေဆံပြောမယ်။ပြောတဲ့အခါကျတော့ကိုယ့်အကူပဲလို့ဆိုချုပ်ကြ။ဟုတ်ကျိုးသားမှုလိုနေသေးတယ်ခလား။ဟုတ်လား။ကျိုးသားမှုလိုနေသေးတယ်။ပြင်းပြီလား။ပြန်လာရပြန်လာရကျေးဇူးမှုရလုံးနေသေးတယ်ဆိုတော့ပြန်မလားအဲ့ဒါပြန်အင်းဒုက္ခဆုံးမှရှိရသားနဲ့ဒုက္ခကလည်းဆုံးနေနေရဆိုတော့ဘုရားသခင်ကိုယ်မြတ်ကြီးလည်းဟောတယ်သူတို့လည်းဆုံးနေမြန်ရောက်သွားကြသက်တည်မလုံလောက်လို့ကိုကနောက်ကမလိုက်ရနောက်ကလိုက်ရလို့ရှိရင်လည်းဟောအရန်လိုက်နေတယ်လို့ဘုန်းကြီးဆိုတာကသူဆိုဘောကအခုတော့ရှိရဒုက္ခဆုံးလို့သမ်းသာသွားတဲ့ပုဂ္ဂိုလ်တွေသမ်းသာရောက်သွားတဲ့ပုဂ္ဂိုလ်တွေတရားသက်
နဲ့သင်္ခါဝါလူပဲစုမတာအဲ့ဒီလမ်းကြီးကလည်းဒုက္ခဆုံးအောင်လိုက်တဲ့ပုဂ္ဂိုလ်တွေပြန်အဲ့ဒီကြီးရောက်ကြတာဥသာသူတို့ဆိုရင်ရောက်မရောက်သေးပါဘူးဗျာမဆုံးသေးတာမှာသိသိသာဒုက္ခကြီးကဆောင်းအောင်လည်းငါအောင်မနေနဲ့တော့ပြောတာကိုယနေ့ဒီရင်တော့ရမှာ